มันนี่ก็เลยติสาจองโยเกราเนาะครับติสาผิดยาก็ปาธีสว่าทุกข์ปวดราท่านน่ะหิครับโตคุชื่อได้อุปปัตติบวชพอราเนาะเลชีบวชเลยครับหึสาธิสากระเรก็ผิดเกเรทุกข์ฤเวออกล่ะครับพี่รอติสาผิดยาก็ปาธีตมุริยาก็ท่านน่ะหิครับหึဒါကတော့အတိတ်နဲ့ဆိုင်တယ်တင်မလားဆိုင်ပါဗျာအတိတ်ကဒီလူဘဝကိုညှိုးလင့်ခဲ့လို့ဆောင်သားခဲ့လို့ဟင်ဆိုင်ပါဗျာလူစုကိုရည်၍ပြုခဲ့တဲ့ကုသိုလ်ကြောင့်ဟုတ်ကလားဗျာဆိုင်ပါဗျာအတိတ်နဲ့ပြောရင်တော့တမှုရကရှိဒုက္ခကနောက်ပေါ့လေဒုက္ခလက်ရှိနဲ့ပြောရင်တော့ဒုက္ခကရှိတမှုရကနောက်ဗျာဆိုင်ပါဗျာဟင်ဟင်ကိုဘဝကြီးရောက်လာတော့အဲရလာတဲ့ဘဝကိုငါကိုငါဟာငါဥစ္စာဆိုတဲ့တက္ကာယဒိဋ္ဌိနဲ့တကွဆွဲလာနေတယ်။အဲဆွဲမှန်းတဲ့အတွက်သူ့ဘောကိုခင်မင်လို့ဟင်ဒုက္ခခံရပြီ။ဟုတ်ဗျာ။အဲ့တော့ဒီခန္ဓာဒုက္ခရောက်နေတော့ကိုယ်ခန္ဓာဒုက္ခရောက်တာကြည့်ရကြလား။ကြည့်ရပါဘူး။အဲ့တော့သူလိုချင်တဲ့အာယုန်တွေတို့ရှားပေးရတယ်ဗျာ။ဟင်သူပြောအောင်လဲအာယုန်နဲ့မွေးမြူပေးရတယ်ဗျာ။ဟင်ဟင်သူကြိုက်တာလေးတွေအမျိုးမျိုးရှားပေးရတယ်ဗျာဟင်ဟုတ်ကလားဟိမှန်ပါဗျာဒီလိုဆိုတော့ဘဝဒုက္ခမီး၍ဘဝတမှုရရောဖြစ်ဘူးလားဖြစ်ပါတယ်ဗျာအဲဘဝဒုက္ခကိုမီး၍ကာမတမှုရရောဖြစ်ပါတယ်ဗျာဟင်တခါဘဝတမှုရရမီး၍ကာမဒုက္ခရောအေးဖြစ်လာကြဗျာဟုတ်ကလားအဲ့တော့သူအတိတ်ကပြောရင်တော့ဒီဘဝကိုตายาတောင်းတာတဲ့ကုသိုလ်ပြုခဲ့တယ်ဟုတ်ကလားဒီလူဘဝရအောင်ဆိုတာကောင်းမှုတင်တယ်ဟဲ့မှန်ပါဗျာမဆိုးမှုနဲ့ရနိုင်ဘူးလေကောင်းမှုအဲ့ဒီတုန်းကဒီဘဝရောက်ရင်ဒီလူဖြစ်နိုင်တယ်လို့ तू သိသလားမသိပါဘူးဗျာဟဲ့အဲ့ဒီအဝိဇ္ဇာလည်းပါတည်းဗျာဟုတ်ကလားဗျာဟင်ပြီးတော့လက်ရှိ तू ပြုနေတဲ့ကောင်းမှုဘောကဖြစ်ပြင်းလားမသိပါเออดีมาแล้วอวิชชาบาเลยเห็นเอออวิชชาเนี่ยปุญญาภิติงคาระลุกขึ้นดิถูกกะล่ะครับเออปุญญาภิติงคาระลุกได้เนี่ยเออตุหอกองเปียวกองโหลဖြစ်สิตุตะกูจาบุเกเรอันใดဖြစ်สิดีกุตุก็รอลุบวะนัพพวะไม่ล้วยดอกปูลุเหี่ยวได้ตนาแล้วปามาครับอะตุปามาเว้ยเห็นเออถ้าได้บาล่ะเว้ยအဲ့တော့လူဘဝနတ်ဘဝကိုစွဲလာတဲ့ဥပါဒံရောရာပါပါဘုရားတော်တော်ပါမှာပဲအဲ့တော့တို့အတိတ်ကပြောရင်တော့အဝိဇ္ဇာကောင်းဆောင်တဏှာနောက်လဲညာလက်ရှိနဲ့ပြောရင်တော့တဏှာကောင်းဆောင်အဝိဇ္ဇာနောက်လဲညာဘာကြိုက်ကြိုက်ကြိုက်ဒီမသိလေပဲညာဟင်အကြိုက်ကြီးလေးဘာမှမသိလေပဲဗျာဟုတ်ကလားအဲ့တော့တို့အတိတ်နဲ့ပြောကြစို့အတိတ်နဲ့ပြောလို့ရှိရင်တော့အဝိဇ္ဇာနဲ့တဏှာသူတွေးမူလာခေါ်တယ်ဟဲ့သူတို့နှစ်ခုပဲထင်တယ်ဟဲ့ဟင်ဟောပြစ္ဆုတ်ပန်နဲ့ပြောရင်လည်းတဏှာနဲ့အဝိဇ္ဇာကြောင့်ညာနာယုံရှိတာပါပဲဟုတ်ကလားအတိတ်နဲ့ပြောရင်တော့အဝိဇ္ဇာနဲ့တဏှာဟဲ့အဲတော့တို့ကမွေးထုတ်လိုက်တဲ့မိဘဘသူတွေတော့ဟဲ့အဝိဇ္ဇာနဲ့တဏှာအဲ့ဒါတို့မိဘတွေကိုမှတ်ခဲ့ဟုတ်ကလားဟင်အဝိဇ္ဇာနဲ့တဏှာကယောဂီတို့ကိုမွေးထုတ်လိုက်တယ်ဟုတ်ကလားဗျာအတိတ်ကအတိတ်ကအတိတ်ကตุ๋มิ่ยเอ๊ะตุ๋ผิดไปจ้ะที่บวชย่าล่ะทีนะฮะเออย่าล่ะแต่บวชติอาวิสาเนี่ยตนามีบาหนบาก็มวยโทไล่ติหอกล่ะล่ะเออที่บวชย่าล่ะတော့ที่บวชมาป่าโหอธิเนี่ยติแท้ๆครับดานคู่เว้ยแท้ปูได้ล่ะครับอธิเนี่ยติแต่ตุ๋นคู่เว้ยหอกล่ะหิเอ๊ะถี่ตาลิเนี่ยติตาลิอ้อยุบหนบาหอกล่ะเออถี่ดาก็ตุบาติတော့ไม่ตีပါဘူးครับตีดาก็บาถี่လို့ရတော့ไม่ရပါဘူးครับဒါရင်ถี่ดาလေးอ่ะบามาไม่ตีတော့อะตันทําไมครับเอ๊ะตีดาလေးอ่ะแล้วบามาถี่လို့ไม่ရတော့อโจทําไมครับเออวิบากนบาก็มวยดาเตียวแท้ล่ะอมวาบูล่ะไม่หมาบูอมวาบูอมวาบูหึอมวาบูนี่อ่ะแล้วอะกองนี่เนี่ยอ่ะพี่ပါလေးတွေတော့ဟုတ်ကလားဟဲ့ဟင်အကန်းလေးနဲ့အကျိုးလေးဟုတ်ကလား
ဟင်တို့ယုတ်ကြီးရလဲဘာတည်ဘူးယားဟင်ဘာတည်ဘူးယားဟုတ်ကလားတည်တဲ့နာန်ကြတော့လဲဘာမဝင်လို့လို့ရအောင်ယားဟုတ်ကလားအဲ့တော့အကျိုးလေးပြဟိုဘက်ကဒီဘက်ကအကန်းလေးပြအမွာဘူးမွေးထားဟင်မွားမွေးထုတ်လိုက်တယ်ဟုတ်ကလားအဲ့တော့မွေးထုတ်လိုက်တော့ဒီအမွာဘူးလေးကိုထိမ့်လို့ရအတွက်တို့ဘာတော့ငါဘွဲဆိုတဲ့သွဲစိတ်ကလေးထင်လိုက်အဲ့ဒါကအဝိဇ္ဇာတဏှာကခမည်းတော်သူ့သားလေးနှစ်ယောက်ကိုထိမ့်မှုအစီကငားထားတာဟင်ငါကငားတယ်အဖွဲထင်ပါလေလေဟင်ငါကငါထင်းပြီးတို့ယူရနေရတာထင်တယ်အဲ့တော့တို့ဒီဆိုဆွဲစိတ်ကလေးကဘာတော့ဟိအထိန်တော်အထိန်တော်ကဘာတော့ဟိအစီကထင်တယ်အဝိဇ္ဇာတဏှာခိုင်းတဲ့အတိုင်းတို့လုတ်ပြရပါထင်တယ်ဗျာဆွဲစိတ်ကလေးကလေဟင်အဲ့တော့ဒီအထီးနဲ့ဒီလေးတို့ဒါလေးထိမ့်ပေးနေရတာထင်တယ်အစီကံဆိုတော့အဝိဇ္ဇာနဲ့တဏှာခိုင်းတာသေးတာကိုနာခံပြီးလို့ရသူ့လို့ပဲပါပြန်လို့ရမှာအစီကံဆိုခင်ဗျားတို့နားထောင်ကောင်းနဲ့ထင်ပါဘူးနားထောင်ကောင်းဟင်ဒီအဝိဇ္ဇာနဲ့တဏှာသခင်ခေါ်မှာပေါ့လေဟုတ်ကလားတို့သူ့သားလေးနှစ်ယောက်ကိုထိမ့်ဖို့ဟုတ်ကလားရဲ့တောင်းလျှောက်ဖို့ဟုတ်ကလားအမှားဘူးလေးကိုထိမ့်သိမ့်ဖို့တောင်းလျှောက်ဖို့သူတို့ဟိုသူကဟင်ငှားထားတာတယ်မဟဲ့ဟင်အဲ့တော့သူတို့ခိုင်းနာသေးတာတခင်ခိုင်းနာသေးတာခံရလို့ဟောဒီသွဲစိတ်ကလေးကတော့ပါတယ်တော့မလားအသေးကတိုင်းယောဂီတို့ကပါတော့ဟုတ်ကလားဟင်ဒီယောဂီရွာရောက်တော့ဘယ်လိုပြောတော့ဘယ်လိုရွာရောက်တော့ဘယ်လိုပြောတော့အသေးကကြီးပါအသေးကကြီးပါတယ်လို့ပြောတာဟင်ဟင်เออโยจุกกะอลุบายชิมมาจุกกะโหบาบายชิมมาญาบายชิมมาเนี่ยไอ้รู้ပြောทีนะเออปั่นชิมโหรล่ะครับครับครับบาโรเจกันครับได้ดีอ่ะเปียนเนาะไปรู้ပြောหึไปรู้ပြောมรู้บาผิดรู้รู้มะฮะอ้าลุกก็ยอมไม่เฮ้แลดีที่ช้างว่าลุกล่ะไปหล่ําปุ๊บซะมาหึหึเออเสียกันล่ะอวิธาตนาไข่มาโตโตว่ะဟုတ်ကလားအဲ့တော့သူမွေးထားလေးကအဲတယောက်ကအကျိုးချင်တယ်ဟဲ့မှန်ပါဗျာအဲတယောက်ကအကန့်ချင်တယ်ဟဲ့မှန်ပါဟင်အကန့်ကလည်းဘာသိဘာမြင်ဟုတ်ကလားဟင်ဟင်ဟောရုပ်ကဘာမြင်လို့ဟဲ့မမြင်ပါဘူးဟင်အကျိုးကတော့သိတာကဘာလုပ်နိုင်တော့အဲ့တော့အကန့်လေးကတော့အင်းအဝိဇ္ဇာဆိုတဲ့ဖအေဒူလေးထင်တယ်ဟဲ့မှန်ပါဖအေဒူလေးဗျာအကန့်လေးဘာသိအဝိဇ္ဇာဟောဘာသိထေရူရစ်နဲ့မှန်ပါပဲတူးတာလားတူးပါတယ်ဟုတ်ဟုတ်ကလားဟင်ဟင်အဲ့တို့ဒီတိဆိုတာလေးကအကျိုးလေးထင်တယ်ဟဲ့မှန်ပါပဲတို့ကအကျိုးလားကျိုးလားဗျတိဆိုတာလည်းမခံစားတိမှတ်ပါတိကြောင်းညာဆိုင်တိသုံးဖြာတိဒါနဲ့တင်တယ်ဟဲ့မှန်ပါပဲအဲ့တော့သူကလည်းဟိုဘာမှမလုပ်နိုင်ရင်လေဟိုဟာပူဇာတရားပူဇာရှောက်ပူဇာလေးထင်တယ်ဟဲ့မှန်ပါပဲဗျာအဲ့သူကလည်းမအီတူလေးနဲ့တူလာဟင်အဟိုဘက်ကလည်းဟိုအဝိဇ္ဇာတို့တာလေးရုပ်ကလည်းဟွမာမီအဝိဇ္ဇာရောဘာတူအဲသူကဖိအီတူလေးတို့တယ်ဒီလိုတိတာလေးကြတော့လေဟိုဆက်ဆက်ဒီဆက်ဆက်နဲ့ဟိုကခံစားခြင်းဒီကခံစားခြင်းဟိုကပူဇာဒီကပူဇာနဲ့ဟုတ်သူကမအီတူလေးနဲ့တူတယ်ထင်တယ်သေးသေးချာချာကြည့်လေဟောကလာဟင်ဟင်တူရဲ့လားဗျာတူပြောလို့ထင်တယ်ဟင်အဲမိဘနှဘာကမွေးထားတာဟိုမိသေးပါသူနဲ့ဖာသေးပါသူနှစ်ယောက်ဗျာဟင်မွာဘူးလေးရလဲဟင်ဟိုအမိသေးကြီးလည်းဟုတ်ဘူးဗျာဖာသေးကြီးလည်းဟုတ်ဘူးဗျာဒီအမိသေးပါသူနဲ့ဖာသေးပါသူနှစ်ယောက်ဗျာအဲဒါကြီးကိုတို့ကငါကိုထင်းနဲ့အစွဲကလိုက်ပြီးထိနေရဟင်အဲတော့ဟိုတို့ပါတော့ဟဲ့ဟင်ဟင်ဟိုအကျိုးကြတော့ဆော့အကန့်ကြတော့ဟုတ်ဟဲ့ဟုတ်ဟင်ဟင်ချက်တကြိုလေးဖော်လေးဟဲ့ဟင်ဟင်သူကလည်းတော့နေဟိုဟိုဟာတောင်းတပြာတောင်းတာတောင်းတာမှာပဲဟင်တည်လေးရတယ်လေအဲ့တော့တို့ဒီနေရာမှာဒုက္ခသစ္စာရဲ့လက္ခဏာဆိုရှိသေးရာဒုက္ခသစ္စာဟာတဲ့ပိရဏထောဟွာဟင်နှိမ့်ဆက်ဖြစ်စည်းတတ်သောသဘောလေးဆိုရှိတယ်ဒုက္ခသွားလေဒု
မကောင်းတဲ့ပြင်ခတုရှူတာလေမှန်ပါဗျာဟုတ်ကလားဟင်ဒုက္ခဆိုတုကတပုခကတပုသူကလည်းဒီတိုင်းပါပဲသူကောင်းကောင်းလေးနဲ့ခတုရှူတာလေမှန်ပါဗျာအဲ့တော့သူလည်းတုရှူတာတော့ပြက်ပြေးဖြက်ပြေးတာပဲမဟုတ်လားဖြက်ပြေးတာကောင်းကောင်းလေးနဲ့အကြိုက်ပြီးဖြက်ပြေးတာကိုပြောတာမှန်ပါဗျာဟင်ဥပိ္ပခာဆိုတော့ဟင်မတိပတာလေးနဲ့ဟင်ကပ်ပြီးဖြက်ပြေးတာအဲ့တော့ဒီသုံးခုလုံးကတော့ဖြက်ပြေးကြတာကြီးတယ်ထင်တယ်ဟုတ်ပါပါဟုတ်ကလားဟေးအဲ့တော့ဖြစ်ပြီးရင်ဒါအဲ့ဒီနည်းနဲ့တို့နှိမ့်ဆက်နေတာပိလနာထောဆိုဒုက္ခမှာအင်းနှိမ့်ဆက်တတ်တဲ့သဘောလေးရှိသေးတယ်ဟုတ်ကလားပြီးတော့သင်္ကတာထောဆိုတို့ပြုပြင်ပေးရတဲ့သဘောလေးရှိဟုတ်ကလားပြီးတော့တဏ္ဍပါထောတဲ့တို့ပူပန်တတ်သောသဘောလေးတို့ရှိသေးတယ်ဟင်ဟင်ဟင်ငါအမြဲတမ်းအပူနေရတာထင်တယ်ဟဲ့ပြီးတဲ့နည်းလားရှိသေးလို့လားမရှိပါဘူးဒုက္ခနှိမ့်ဆက်ထားတာလေဟုတ်ကလားပြီးတော့ဝိပရိနာမထောတဲ့ဟင်ဖောက်ပြန်တတ်သောသဘောလေးရှိတယ်တဲ့ဒုက္ခမှာဒီလက္ခဏာလေးချက်နဲ့ဟင်ဒုက္ခပြီးမယ်ခုနကအကျိုးလေးနဲ့ကံလေးရတို့ကိုယောဂီတို့ကိုအစီကံတို့ကိုဟုတ်ကလားဟင်အစီကံတို့ဟိုခံဖို့သာပြင်ထားဟင်အစီခံဆိုတာကိုဗျအဲမိဘနှပါးစီတာခံရမှာလားကလေးနှစ်ယောက်စီတာရောမခံဘူးလားအဲမိဘနှပါးစီတာခံရတယ်လို့ကလေးနှစ်ယောက်စီတာလည်းအဖေကံခါလိမနော်